မင်္ဂလာပါခင်ဗျာကျွန်တော်ရဲ့ YouTube channel မှာကြိုဆိုလိုက်ပါတယ်မိတ်ဆွေတို့ကိုဒီဗီဒီယိုဖိုင်လေးမှာဘူဒရာဖြစ်မျှဝေပေးချင်တာကတော့အင်ဂျင်တွေပေါ်မှာရေးထားတဲ့အတူကောင်းစလုံးတွေနဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ကိုဘူဒရာဖြစ်မျှဝေပေးချင်တာပဲဖြစ်ပါတယ်ဒါကတော့ Boscon engine ပဲဖြစ်ပါတယ် Boscon engine ရဲ့ကာဘာပေါ်မှာဆိုရင်တော့ TDI လို့ရေးထားတာပဲဖြစ်ပါတယ်ဒါကြောင့်မို့မိတ်ဆွေတို့ကို engine ရဲ့ကာဘာမှာရေးထားတဲ့အတူကောင်းစလုံးတွေနဲ့ပတ်သက်ပြီးတော့ဘူဒရာဖြစ်မျှဝေပေးချင်တာပဲဖြစ်ပါတယ်ဒါကတော့ SOHC ပဲဖြစ်ပါတယ်။ engine မှာဆိုရင်တော့ OHC လို့ရေးထားတာပဲဖြစ်ပါတယ်။ Nissan ရဲ့ 2.4 engine ပဲဖြစ်ပါတယ်။ OHC ဆိုတာကတော့ overhead camshaft ပဲဖြစ်ပါတယ်။ camshaft တစ်ချောင်းနဲ့ head ပေါ်မှာတင်ပြီးတော့ဘားတွေကိုအဖွင့်ပိတ်ပြုလုပ်ပေးတာပဲဖြစ်ပါတယ်။ head မှာတက်ဆင်ထားပြီးတော့ဘားတွေကိုအဖွင့်ပိတ်ပြုလုပ်ပေးတာပဲဖြစ်ပါတယ်။ OHC ကိုတော့ SOHC လို့လည်းခေါ်ပါတယ်။ SOHC ဆိုတာကတော့ single overhead camshaft ပဲဖြစ်ပါတယ်။ camshaft တစ်ချောင်းနဲ့ဘားတွေကိုအဖွင့်ပိတ်ပြုလုပ်ပေးတာပဲဖြစ်ပါတယ်အလွယ်ဆုံးပြောမယ်ဆိုရင်တော့ 1kz engine တွေဆိုရင်လည်း OHC engine တွေပဲဖြစ်ပါတယ်camshaft ကတော့တစ်ချောင်းနဲ့ပါ camshaft တစ်ချောင်းနဲ့ဘားအားလုံးကိုဖွင့်ပေးတာပဲဖြစ်ပါတယ်အင်လက်ဘားတွေexhaustဘားတွေကိုဖွင့်ပေးတာပဲဖြစ်ပါတယ်camshaft ကတစ်ချောင်းနဲ့ဖြစ်တဲ့အတွက် SOHC သို့မဟုတ် OHC လို့ခေါ်တာပဲဖြစ်ပါတယ်တချို့ရဲ့ engine တွေမှာကတော့ OHV ကိုလည်းအသုံးပြုတာပဲဖြစ်ပါတယ် OHV ဆိုတာကတော့ overhead bar ပဲဖြစ်ပါတယ် camshaft တွေက engine ရဲ့ block မှာတက်ဆင်ပြီးတော့အသုံးပြုတဲ့ပုံစံတွေပဲဖြစ်ပါတယ်ဒါကတော့ DOHC engine ပဲဖြစ်ပါတယ် DOHC system bar လို့ရေးထားတာပဲဖြစ်ပါတယ် DOHC ဆိုတာကတော့ double overhead camshaft လို့ခေါ်တာပဲဖြစ်ပါတယ် double overhead camshaft ဆိုတာကတော့ inlet bar နဲ့ exhaust bar တွေကို camshaft ကနှစ်ချောင်းနဲ့ဖွင့်မိတာပဲဖြစ်ပါတယ် inlet bar အတွက် camshaft တစ်ချောင်းပါမယ် exhaust bar အတွက် camshaft တစ်ချောင်းသီးသန့်ပါဝင်မှာပဲဖြစ်ပါတယ်လေးလုံးတိုး engine ဖြစ်တဲ့အတွက်စလင်ဒါတစ်လုံးမှာဘားက၄ခုပါမယ်အင်လက်ဘား2ခုပါမယ် exhaust ဘား2ခုပါမယ်ဒါကြောင့်မို့စလင်ဒါက၄လုံးဖြစ်တဲ့အတွက် system ဘားပဲဖြစ်ပါတယ်ဘားက16ခုပါဝင်မှာပဲဖြစ်ပါတယ်ဒါကြောင့်မို့ DOHC system V လို့ရေးထားတာပဲဖြစ်ပါတယ် DOHC ဆိုတာကတော့ camshaft 2ချောင်း system V ဆိုတာကတော့ဘားက16ခုပါဝင်မှာပဲဖြစ်ပါတယ်အနည်းဆုံးပြောမယ်ဆိုရင်တော့ 1NZ engine တွေဆိုရင်လည်း DOHC engine တွေပဲဖြစ်ပါတယ်camshaft က2ချောင်းပဲဖြစ်ပါတယ်အင်လက်အတွက်တစ်ချောင်း exhaust အတွက်တစ်ချောင်းပဲဖြစ်ပါတယ်နောက်ထပ်တစ်မျိုးကတော့ VVDI ပဲဖြစ်ပါတယ် engine ရဲ့အပေါ်မှာ VVDI system bar လို့ရေးထားပါတယ်မိတ်ဆွေတို့ကိုရှင်းပြပေးချင်တာကတော့ VVDI လို့ရေးထားတာကိုရှင်းပြပေးချင်တာပဲဖြစ်ပါတယ် VVDI ဆိုတာကတော့ Toyota engine တွေမှာအသုံးပြုတဲ့ system တစ်မျိုးပဲဖြစ်ပါတယ် VVDI ဆိုတာက variable bar timing လို့ခေါ်တာပဲဖြစ်ပါတယ် I ဆိုတာကတော့ intelligent ပဲဖြစ်ပါတယ်ဘားတိုင်မင်တွေကိုလိုသလိုထိန်းချုပ်ပေးနေတဲ့စနစ်ပဲဖြစ်ပါတယ်။ဘားတိုင်မင်တွေကို engine wire ရဲ့ဖိအားကိုအသုံးပြုပြီးတော့လိုသလိုထိန်းချုပ်ပေးနေတာပဲဖြစ်ပါတယ်။ VVDI စနစ်မှာဆိုရင်တော့ VVDI control bar ပါဝင်မှာပဲဖြစ်ပါတယ်။ဒါကတော့ Toyota engine တွေမှာအသုံးပြုတဲ့ VVDI ပဲဖြစ်ပါတယ်။ System bar ဆိုတာကတော့ဘားက16ခုပါဝင်မှာပဲဖြစ်ပါတယ်။လေးလုံးလုံး engine ဆိုရင်တော့စလင်ဒါတစ်လုံးအတွက်ကိုဘားက4ခုပါဝင်မှာပဲဖြစ်ပါတယ်။အင်လက်အတွက်2ခုပါမယ်။ exhaust အတွက်2ခုပါဝင်မှာပဲဖြစ်ပါတယ်။နောက်ထပ်တစ်မျိုးကတော့ dual VVDI ပဲဖြစ်ပါတယ် dual VVDI ဆိုတာကတော့ inlet ကော exhaust ကောနှစ်ခုလုံးကို VVDI စနစ်ပါဝင်မှာပဲဖြစ်ပါတယ်တကယ်လို့ VVDI ပဲရေးထားတယ်ဆိုရင်တော့ inlet ကိုပဲ VVDI စနစ်ကထိန်းချုပ်တာပဲဖြစ်ပါတယ်လေဝင်ကိုပဲထိန်းချုပ်တာပဲဖြစ်ပါတယ်တကယ်လို့ dual VVDI ဆိုရင်တော့လေဝင်ကိုလည်းထိန်းချုပ်မယ် exhaust အထွက်ကိုလည်းထိန်းချုပ်မှာပဲဖြစ်ပါတယ်camshaft နှစ်ချောင်းလုံးမှာ VVDI စနစ်ကိုအသုံးပြုထားတာဖြစ်တဲ့အတွက် dual VVDI လို့ခေါ်တာပဲဖြစ်ပါတယ်နောက်ထပ်တစ်မျိုးကတော့ variable bar timing and lift electronic control လို့ခေါ်တဲ့ VTEC ပဲဖြစ်ပါတယ် Honda engine တွေမှာဆိုရင်တော့ VTEC လို့ရေးထားပါတယ်တချို့ရဲ့ engine တွေမှာကတော့ iVTEC လို့ရေးထားတာပဲဖြစ်ပါတယ် VTEC ရဲ့အရှည်ကတော့ variable bar timing and lift electronic control ပဲဖြစ်ပါတယ်VVDI နဲ့တော့နီးစပ်ဆုံးတူပါတယ် VVDI ကတော့ဘားရဲ့ပွင့်တဲ့တိုင်မင်တွေကိုထိန်းချုပ်ပေးတာပဲဖြစ်ပါတယ် VTEC ကတော့ဘားပွင့်တဲ့ပမာဏကိုပါထိန်းချုပ်ပေးတာပဲဖြစ်ပါတယ်တိုင်မင်ကိုလည်းထိန်းချုပ်ပေးတယ်ဘားပွင့်တဲ့ပမာဏကိုလည်းထိန်းချုပ်ပေးတာပဲဖြစ်ပါတယ်ဒါကို VTEC လို့ခေါ်တာပဲဖြစ်ပါတယ်ချို့ရဲ့ engine တွေမှာကတော့ iVTEC ဆိုပြီးတော့ရေးထားတာပဲဖြစ်ပါတယ် iVTEC ဆိုတာကတော့ intelligent VTEC ပဲဖြစ်ပါတယ်ဒီလိုပုံစံမျိုး engine ရဲ့အဖုံးမှာရေးထားတာပဲဖြစ်ပါတယ်2.4 DOHC လို့ရေးထားတာပဲဖြစ်ပါတယ်2.4ဆိုတာကတော့ engine ရဲ့ displacement ပဲဖြစ်ပါတယ် engine တွေကိုလင်ဝင်နိုင်တဲ့ပမာဏပဲဖြစ်ပါတယ် DOHC ဆိုတာကတော့ double overhead camshaft ပဲဖြစ်ပါတယ် camshaft နှစ်ချောင်းပါဝင်မှာပဲဖြစ်ပါတယ်နံပါတ်6ကတော့ VVD ပဲဖြစ်ပါတယ် VVD ကတော့ Proton ရဲ့ engine တွေမှာအသုံးပြုတာပဲဖြစ်ပါတယ် VVD ဆိုတာကတော့ variable bar timing ပဲဖြစ်ပါတယ်
variable bar timing ဆိုတာကလည်း bar timing တွေကိုလိုသလိုထိန်းချုပ်ပေးနေတဲ့စနစ်ပဲဖြစ်ပါတယ်နံပါတ်9ကတော့ VVM ပဲဖြစ်ပါတယ် Nissan engine တွေမှာအသုံးပြုတဲ့စနစ်ပဲဖြစ်ပါတယ် VVM ဆိုတာကတော့ Orient Variable Bar Lift and Timing ပဲဖြစ်ပါတယ်အနည်းသက်ဆုံးကတော့ VTEC နဲ့တူတာပဲဖြစ်ပါတယ်ဘာရဲ့ timing ကိုလည်းထိန်းချုပ်တယ်ဘာပွင့်တဲ့ပမာဏကိုလည်းထိန်းချုပ်ပေးတာပဲဖြစ်ပါတယ်ကြတန်းကတော့နာမည်ခေါ်တာကွာသွားတာပဲဖြစ်ပါတယ် VTEC နဲ့ကတော့တော်တော်လေးဆင်တူတာပဲဖြစ်ပါတယ်ဒါကတော့ Mitsubishi engine တွေမှာအသုံးပြုတဲ့ MIVEC ပဲဖြစ်ပါတယ် MIVEC ဆိုတာကတော့ Variable Bar Timing Mechanism ပဲဖြစ်ပါတယ်ဒါကတော့ Mitsubishi engine တွေမှာအသုံးပြုတဲ့စနစ်တစ်ခုပဲဖြစ်ပါတယ်နံပါတ်9ကတော့ TDI ပဲဖြစ်ပါတယ် Bosco engine တွေမှာဆိုရင်တော့ engine ရဲ့ကာဘာမှာ TDI လို့ရေးထားတာပဲဖြစ်ပါတယ် TDI ဆိုတာကတော့ T ကတော့ turbo charger ပါတဲ့ engine တွေကိုအသုံးပြုတာပဲဖြစ်ပါတယ် T ဆိုတာကတော့ turbo ပဲဖြစ်ပါတယ် DI ဆိုတာကတော့ direct injection ပဲဖြစ်ပါတယ်ဒါကြောင့်မို့ TDI ဆိုတာကတော့ turbo charger direct injection engine ဖြစ်တဲ့ diesel engine တွေမှာအသုံးပြုတဲ့စနစ်ပဲဖြစ်ပါတယ်turbo charger ပါတဲ့ engine တွေမှာ diesel က combustion chamber တွေကိုဓာတ်ရိုက်ဖြန်းပေးတဲ့စနစ်ကိုအသုံးပြုတဲ့ engine တွေပဲဖြစ်ပါတယ်နောက်ထပ်တစ်မျိုးကတော့ TSI ပဲဖြစ်ပါတယ် TSI ကတော့ DESI engine တွေမှာအသုံးပြုတဲ့ Bosco ရဲ့ engine အမျိုးအစားတစ်မျိုးပဲဖြစ်ပါတယ် TSI ဆိုတာကတော့ turbo charger certified injection ပဲဖြစ်ပါတယ် turbo charger ပါတဲ့ engine ဖြစ်ပါတယ်နံပါတ်7ကတော့ SFI ပဲဖြစ်ပါတယ် Sequential Fuel Injection System ကိုအသုံးပြုတဲ့ engine အမျိုးအစားပဲဖြစ်ပါတယ် engine မှာဆိုရင်တော့ SFI လို့ရေးထားတာပဲဖြစ်ပါတယ်နံပါတ်7ကတော့ FSI ပဲဖြစ်ပါတယ် Fuel Certified Injection ဆိုတဲ့စနစ်ကိုအသုံးပြုထားတဲ့ engine တွေပဲဖြစ်ပါတယ် Bosco engine တွေမှာဆိုရင်လည်း FSI လို့ရေးထားတာပဲဖြစ်ပါတယ်ဒါဆိုရင်တော့ Fuel Certified Injection စနစ်ကိုအသုံးပြုထားတဲ့ engine ပဲဖြစ်ပါတယ်နံပါတ်73ကတော့ EFI ပဲဖြစ်ပါတယ် EFI ဆိုတာကတော့ Electronic Fuel Injection စနစ်ကိုအသုံးပြုတဲ့ engine တွေပဲဖြစ်ပါတယ်လက်ရှိကား engine တော်တော်များများကတော့ EFI စနစ်ကိုအသုံးပြုထားတဲ့ engine တွေပဲဖြစ်ပါတယ်ဒီ engine ကတော့ Toyota ရဲ့ engine ပဲဖြစ်ပါတယ် System var EFI လို့ရေးထားတာပဲဖြစ်ပါတယ် EFI စနစ်ကိုအသုံးပြုထားတဲ့ engine ဖြစ်ပြီးတော့ဘားက16ခုပါဝင်မှာပဲဖြစ်ပါတယ်စလင်ဒါက4လုံးဖြစ်တဲ့အတွက်စလင်ဒါတစ်လုံးမှာဘားက4ခုပါဝင်မှာပဲဖြစ်ပါတယ်အင်းလက်ဘား2ခုရဲ့ exhaust ဘား2ခုရဲ့ပါဝင်မှာပဲဖြစ်ပါတယ်နံပါတ်14ကတော့ GDI ပဲဖြစ်ပါတယ် GDI ဆိုတာကတော့ Gasoline Direct Injection ဆိုတဲ့စနစ်ကိုအသုံးပြုထားတာပဲဖြစ်ပါတယ်ဓာတ်ဆီ engine EFI စနစ်တွေမှာဆိုရင်တော့များသောအားဖြင့်အင်းလက်မန်ဂနီဖိုးမှာပဲ injector တွေကစီဖြန်းတဲ့အင်းလက်ဘားပွင့်တဲ့အခါမှာစီဖြန်းလိုက်တဲ့အတွက်ကို intake stroke ကနေပြီးတော့လေတွေကိုဆုပ်ယူလိုက်တဲ့အခါမှာစီနဲ့လေနဲ့ကရောပြီးတော့လောင်စာအယောနောအဖြစ် combustion chamber တွေကိုဝင်သွားတာပဲဖြစ်ပါတယ် combustion chamber တွေကို injector ကနေပြီးတော့ဓာတ်ရိုက်ဖြန်းတာမဟုတ်ပါဘူးအဲ့ဒါတွေကတော့ EFI စနစ်မှာအသုံးပြုတာပဲဖြစ်ပါတယ် GDI စနစ်ကတော့ diesel engine တွေနဲ့အနည်းသက်ဆုံးဆင်တာပဲဖြစ်ပါတယ် diesel engine တွေမှာဆိုရင်တော့ nozzle က combustion chamber တွေကိုဓာတ်ရိုက်ဖြန်းမိတာပဲဖြစ်ပါတယ် GDI စနစ်တွေဆိုရင်လည်း ဓာတ်ဆီက combustion chamber တွေကို nozzle တွေနဲ့ဓာတ်ရိုက်ဖြန်းမိတာပဲဖြစ်ပါတယ်အဲ့ဒီစနစ်ကို GDI စနစ်လို့ခေါ်ပါတယ် gasoline direct injection system လို့ခေါ်တာပဲဖြစ်ပါတယ်ဥမာအနေနဲ့ 3GR 4GR engine တွေဆိုရင်တော့ GDI စနစ်ကိုအသုံးပြုထားတဲ့ engine တွေပဲဖြစ်ပါတယ် gasoline direct injection system ကိုအသုံးပြုထားတဲ့ engine တွေပဲဖြစ်ပါတယ်နောက်ထပ်တစ်မျိုးကတော့ D4D ပဲဖြစ်ပါတယ် engine ရဲ့အဖုံးပေါ်မှာ D4D လို့ရေးထားတယ်ဆိုရင်တော့ direct injection 4 cylinder diesel engine တွေပဲဖြစ်ပါတယ် Comori စနစ်မပေါ်ခင်မှာဆိုရင်တော့ D4D engine တွေကိုအသုံးပြုတာပဲဖြစ်ပါတယ် direct injection ဖြစ်တဲ့အတွက် combustion chamber လို့ခေါ်တဲ့မီးလောင်ကန်တွေကို diesel ကဓာတ်ရိုက်ဖြန်းတယ် cylinder ကတော့4လုံးပါမယ် diesel engine ဖြစ်တဲ့ဒါဆိုရင်တော့ D4D လို့ရေးထားတာပဲဖြစ်ပါတယ် D4D engine လို့ခေါ်တာပဲဖြစ်ပါတယ်နောက်ထပ်တစ်မျိုးကတော့ CRDI ပဲဖြစ်ပါတယ် CRDI ကတော့ Comori Direct Injection System ပဲဖြစ်ပါတယ်နောက်ပိုင်း diesel engine တွေဆိုရင်တော့ Comori စနစ်ကိုအသုံးပြုလာကြတာပဲဖြစ်ပါတယ်ဒါဆိုရင်တော့ CRDI စနစ်လို့ခေါ်တာပဲဖြစ်ပါတယ်ကားရဲ့ engine အဖုံးမှာဆိုရင်လည်း CRDI system var လို့ရေးထားတာပဲဖြစ်ပါတယ်လေလုံးလုံး engine ဖြစ်တဲ့အတွက်ဘားက16ခုပါမယ်စလင်ဒါတစ်လုံးမှာဘားက4ခုပါမှာပဲဖြစ်ပါတယ်အင်းလက်ဘား2ခုပါမယ် exhaust ဘား2ခုပါမယ်အဲ့ဒီမှာ CRDI ဖြစ်တဲ့အတွက် Comori Direct Injection စနစ်ကိုအသုံးပြုထားတာပဲဖြစ်ပါတယ်Honda ရဲ့ hybrid engine တွေမှာဆိုရင် IMA လို့ရေးထားတာကိုတွေ့ရမှာပဲဖြစ်ပါတယ်တကယ်လို့ hybrid စနစ်မှာပြည့်ချက်ရှိနေတဲ့အခါမှာကားရဲ့ဒိုင်ခွက်မှာလည်း IMA ဆိုတဲ့မီးအဝါလေးနဲ့လင်းတာပဲဖြစ်ပါတယ်ဒါဆိုရင်တော့ hybrid စနစ်မှာပြည့်ချက်ရှိနေတာကိုသိရမှာပဲဖြစ်ပါတယ် IMA ဆိုတာကတော့ integrated motor assist ဆိုတဲ့အဓိပ္ပာယ်ပဲဖြစ်ပါတယ်
Honda ရဲ့ hybrid system မှာ မော်တာတွေကကားသွားဖို့အတွက်ကို assist ဆိုတာကတော့ထောက်ပံ့ပေးတာပဲဖြစ်ပါတယ်အကူအနေနဲ့လည်ပေးတာပဲဖြစ်ပါတယ်ဒါကြောင့်မို့ Honda ကတော့ IMA ဆိုတဲ့ Integrated Motor Assist ဆိုတဲ့စနစ်ကိုအသုံးပြုတာပဲဖြစ်ပါတယ်မိတ်ဆွေတို့ကိုဒီဗီဒီယိုဖိုင်လေးမှာဘူးသားဖြစ်မျှဝေပေးခဲ့တာကတော့ engine ပေါ်မှာရေးထားတဲ့အတူကောက်စလုံးတွေနဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ကိုဘူးသားဖြစ်မျှဝေပေးခဲ့တာပဲဖြစ်ပါတယ်ကျွန်တော်ရဲ့ဗီဒီယိုဖိုင်လေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ